မင်္ဂလာပါရှင်2022ခုနှစ်မေလ24ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာအချင်းပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာမေလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ပြီးရှမ်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောင်2ဒီဂရီဆယ်စီယပ်နဲ့တနင်္သာရီဒေသကြီးမှာမေလရဲ့ပုံမှန်ပူချိန်အောင်3ဒီဂရီဆယ်စီယပ်ရောနေခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မေလရဲ့ပုံမှန်ပူချိန်ကန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့နေ့ပူချိန်များမှာမြင်းမှုမျိုးနဲ့မြင်းချံမျိုးတို့မှာ39ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာလည်းတန်တွဲမြို့မှာ2.84လက်မှာဖန်မြို့မှာ2.68လက်မှာကံကောမြို့မှာ2.43လက်မှာပဲခူးမြို့မှာ2.32လက်မှာစောင်းလူမြို့မှာ2.23လက်မှာငါးတောင်မြို့မှာ1.9လက်မှာဇလုံမြို့မှာ1.93လက်မှာရွှေကျင်မြို့နဲ့ရန်ကုန်မင်္ဂလာတုံတို့မှာ1.89လက်မှာစီအုတ်ဖို့မြို့မှာ1.05လက်မှာမော်လိုက်မြို့မှာ1.03လက်မှာနဲ့လောင်းလုံးမြို့မှာ1.69လက်မှာတို့တိုင်းထွာရရှိပါတယ်ဒီကနေ့နေ့လယ်တနင်္ဂနွေခွဲချိန်မိုးလေဝသကျူတို့မှာဖန်ရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်အင်းတဲမှာတင်ထူထပ်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတိမ်အင်းတဲမှာတင်ထူထပ်နေပြီးကြံဒေသတွေမှာတော့တိမ်ထူထပ်နေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအလဲပိုင်းဒေသတွေမှာလေပြင်းရောနေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်ဘင်္ဂလားပင်လယ်အခြေအနေများမှာကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်တောင်ပိုင်းနဲ့အရှေ့လေပိုင်းတို့မှာမုတ်တုံတွေအားလုံးကောင်းနေပြီ။ကြံဘင်္ဂလားပင်လယ်မှာတိမ်အင်းတဲမှာတင်ထူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာမြန်မာကမ်းရိုးချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရပန်ရံခါမိုးသက်လေပြင်းများကျရောက်ပြီးလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကျစဉ်ရေပြင်မြေပြင်လေးဟာတနအီကိုမိုင်40အထိတက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာမြန်မာကမ်းရိုးချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ73ပေခန့်ရှိနိုင်ပါတယ်။တို့ဖြစ်ပါရဲ့ပြည်တွင်းလေကြောင်းပြန်တန်းရေးမြန်မာကမ်းရိုးချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝေငါးဖမ်းရေများတင်မမြနေဖြင့်ကျိုးတင်သတိပြုရှောင်ရှားနိုင်မှရန်အသိပေးနှိုးဆော်အပ်ပါတယ်။လက်ပြနက်နက်ထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်ရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနေပြည်တော်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထချုံရပြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
နေပြီးတော့နဲ့ဒီတော့အတွက်နက်ဖြန်နက်တီမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဒီတော့အတွက်နက်ဖြန်နက်တီမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတင်တင်ထချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်မန္တလေးမြို့နယ်ဒီတော့အတွက်နက်ဖြန်နက်တီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့မြန်မာနိုင်ငံအလဲပိုင်းဒေသများမှာထချုံမြတ်အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်လက်2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။